ုံမြာပြည့်တက်ကြီးမင်္ဂလာပါကျွန်တော်တို့ပုံမြာဖွဲ့သားတွေရာနေအားလုံးကိုနှုတ်ခွန်းဆက်သားလိုက်ပါတယ်ပုံမြင်ကောင်းလေးတွေကိုညစဉ်တင်ဆက်ပေးနေတဲ့ကျွန်တော်တို့ရဲ့ channel လေးကိုလက်မလွတ်သွားစေဖို့အတွက် subscribe နဲ့ရသေးရင်လည်းနှိပ်သွမ်းပေးခဲ့ပါအောင်ဗျာဟုတ်ကဲ့ပါဒါဆိုရင်ကျွန်တော်တို့ရဲ့ပုံမြင်လေးကိုစားလိုက်ကြရအောင်ဒီညတင်ဆက်ပေးမယ့်ပုံမြင်လေးရဲ့နာမည်ကတော့စစ်သားလေးရဲ့ဖူးစာရှင်ဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်တခါတော့ပေါ့ကွယ်သဘောကောင်းပြီးတော့တတိရှိတဲ့မောင်လူလားဆိုတဲ့လူငယ်လေးတယောက်ရှိပါတယ်။သူကမိဘနှစ်ပါးကိုပြစ်ပြီးတော့စစ်တဲကိုလိုက်သွားပါတယ်။အခြားတိုင်းပြည်တစ်ခုနဲ့စစ်ဖြစ်တဲ့ဘွဲမှာတော့သူကရဲချင်းစွာတိုက်ခိုက်လို့အောင်ပွဲတွေလည်းရရှိခဲ့တာပေါ့။စစ်ကြီးပြီးတော့သူကအိမ်ကိုပြန်လာခဲ့ပါတယ်။အဲဒီချိန်မှာသူ့ရဲ့မိဘတွေကတော့ကွယ်လွန်ကုန်ကြပြီးတော့သူ့ရဲ့ကိုယ်တွေကတော့အဲဒီအိမ်ကိုအပိုင်စီးစားကြပါတယ်။သူတော့หนีခွင့်တော့မပေးဘူးပေါ့။ဒါကြောင့်မဲ့သူဟာစစ်တိုက်တုန်းကပါလာတဲ့တနတ်တလက်ကိုထမ်းပြီးတော့ခြေသလုံးအိမ်တိုင်းပွားနဲ့လှဲ့လေနေထိုင်နေရတာပေါ့။တနေ့မှတော့သူဟာတောအိုးတစ်ခုမှထိုင်ပြီးတော့သူ့ရဲ့ဘွားချောင်းကိုစဉ်စားရင်းနဲ့ဝန်းနေနေမိပါတယ်။အဖြစ်ဆိုးလာတယ်။သူ့ရဲ့ဘွားချောင်းကိုတွေးနေတော့နှဆိုးတစ်ကောင်ဟာသူ့ရှိမှာပေါ်လာပါတယ်။နှဆိုးကသူ့ကိုပြောတာပေါ့။စိတ်မပြတ်ပါနဲ့။မင်းလိုချင်တာရွှေဆိုရင်ရွှေ၊ငွေဆိုရင်ငွေ၊ငါလုပ်ပေးနိုင်တယ်။ဒါပေမဲ့မင်းဟာရဲစွမ်းတတိရှိတဲ့လူတော့ဖြစ်ရမယ်။မောင်လူလာကကျွန်တော်ဟာစစ်မြေပြင်ကပြန်လာတဲ့သူပါတင်းသာစမ်းကျင်တာကိုစမ်းပါဒီလိုပြောတော့နှဆိုးကတောထဲမှာရှိတဲ့ဝဝင်ကြီးဒီကောင်ကိုပြလိုက်တော့ဝဝင်ကသူ့ကိုဒေါသတကြီးနဲ့ရံမူမယ်လို့လှုပ်တော့မောင်လူလာလည်းသူ့ရဲ့တနက်ကိုထုတ်ပြီးတော့ပြစ်တက်လိုက်ရတာပေါ့နှဆိုးဟာမင်းကတတိတော်မစိုးဘူးပဲဒါပေမဲ့ခက်ခဲတဲ့ကိစ္စတွေကိုမစ္ဆောင်ရနိုင်ပါမလားမင်းတို့ငါစမ်းတက်ကြည့်အောင်မယ်ဒီလိုပြောတော့မောင်လူလာကဘာလို့အောင်လဲဆိုတော့ပြောပါကဲဟုတ်ပြီလေဒါဆိုရင်ငါပြောမယ်မင်းခုနှစ်နှစ်လောက်ရေမချိုးဘဲနဲ့နေရမယ်ကိုလည်းတန့်ရှင်းခြင်းလည်းမပြုတ်ပါဘူးငါပြေးလိုက်တဲ့အဝိတ္တထဲကိုတခုတည်းနဲ့မင်းနေရမယ်အဲ့ဒီခုနှစ်နှစ်တွင်းမှာမင်းတည်သွားခဲ့ရင်တော့မင်းရဲ့ခန္ဓာကိုယ်ကိုငါပိုင်နေတကယ်လို့များအဲ့ဒီခုနှစ်နှစ်တွင်းမှာမင်းမတည်ဘူးဆိုရင်တော့မင်းရတသက်လုံးတထွေးကြီးတယောက်ဖြစ်စီရမယ်ကြိုက်တယ်ဗျာကောင်းပြီလေဒါဆိုလုပ်မယ်မောင်လူလာကလည်းလက်ခံလိုက်တာပေါ့အဲ့ဒီတော့နှဆိုးကမောင်လူလာကိုမိခိုးရောင်အင်ဂျီတစ်ထဲကိုပေးလိုက်ပါတယ်။အဲ့ဒီအင်ဂျီအိတ်ထဲကိုမင်းလက်နဲ့လိုက်ရင်တော့လက်တဆုပ်စွာပတ်စံနေမင်းနေတိုင်းရားလိုက်မယ်။ဒါကတော့ခုနှစ်နှစ်လုံးလုံးမင်းနေထိုင်စားသောက်ဖို့အတွက်ပဲ။ဒီလိုပြောပါတယ်။ပြီးတော့လဲကြတည်ဆုံးနေတဲ့ဝတ်ဝင်ရည်ကိုဆုပ်ယူပြီးတော့ဒီနေ့ကစပြီးတော့ဒီဝတ်ဝင်ရည်ကိုမင်းခြုံထားရမယ်။အဲ့ရင်လေဒီဝတ်ဝင်ရည်ကိုခြုံပြီးအိပ်ရမယ်။ဒါကြောင့်မလို့မင်းတို့လူများစုကလူဝတ်ဝင်လို့ခေါ်လိုက်မယ်။ဒီလိုပြောပြီးတော့ပေးတာပေါ့အဲ့ဒီချိန်ကစပြီးတော့မောင်လူလာဟာအမြဲဝဝင်ကြီးကိုခြုံပြီးတော့လှဲ့လေသွားလာနေရပါတယ်အတံမေးဝမ်းကြောင်းတော့ပူစရာမလိုဘူးပေါ့နှဆိုးပြလိုက်တဲ့အင်ဂျီကအိတ်ချဲကိုလက်နှိုက်လိုက်ရင်တော့ပတ်စံတွေပါလာတာပဲအဲ့ဒီပတ်စံနဲ့ဝဲချမ်းစားတောက်နေတာပေါ့ပထမတော့သူ့ရဲ့ပုံစံကတိတ်ပြီးတော့မထူးခြားပါဘူးနောက်ကြတော့ထူးခြားလာပါတယ်မရှိသေးမထားတဲ့သူ့ရဲ့စပင်တွေမုတ်စိတ်တွေကရှည်တက်ရှည်လာပါတယ်မလီးဖြတ်ပဲထားတော့သူ့ရဲ့လက်သေးတွေခြေသေးတွေရာလဲရှည်တက်ရှည်လာတယ်။ဝဘုံအကြီးကုံကိုအမြဲချုံထားရတော့သူဟာလူရုံပေါ်ပဲနဲ့သတိဆန်တကောင်နဲ့ပုံပိုတူလာပါတယ်။ဒါပေမဲ့စင်းရင်သားတွေကတော့သူ့ကိုချစ်ကြတယ်။ဘာဖြစ်လို့လဲဆိုတော့စင်းရင်သားတွေကိုတွေ့ရင်သူဟာအိတ်ထဲကနေပတ်စံကိုနှိုက်နှိုက်ပြီးတော့စွန့်ကြဲလေးရှိလို့ပါ။သူ့ကိုလူတွေကတော့ဝဘုံလို့ခေါ်ပါတယ်။လင်းနှလောက်ကြတဲ့အခါမှာတော့ရီမချိုးရလို့နန်းစော်ပြီးတော့ဖုန်လင်းလေးကပ်ပေနေတဲ့သူ့ကိုဘယ်တက်ခုခံရမှာလဲလက်မခံဘူးပေါ့တဲခုခံတခုကိုတွေ့တော့သူကပြောပါတယ်ဟေးတဲခုခံပိုင်ရှင်မြင်းဆောင်မှာဖြစ်ဖြစ်ကျုပ်နေပြရစီဒီလိုတောင်းပန်ပါတယ်ဒါပေမဲ့လည်းမရဘူးပေါ့အဲ့ဒီညကတော်တော်အေးတဲ့ညဖြစ်ပါတယ်ငွေများစုပေးပေမဲ့လည်းအခမ်းမရဘူးပေါ့သူ့ကိုကြည့်ပြီးတော့တနာလို့အပြင်းရအမိုးအောင်မှာတော့နေခွင့်ပေးလိုက်ပါတယ်သူကပြင်မှာထိုင်အိတ်ရင်းနဲ့ခုနှစ်နှစ်မြန်မြန်ပြီးမှကောင်းမယ်ဆိုပြီးတော့တွေ့တော်နေတာပေါ့အဲ့ဒီချိန်မှာပဲအခန်းတစ်ခုကနေငိုတန်ကြရပါတယ်။အဲ့ဒီခန်းအောင်သွားကြည့်တော့အဖိုးတို့တယောက်ဟာငိုကျွေးနေပါတယ်။သူခန်းထဲကိုရောက်တော့အဖိုးကပြောပါတယ်။အဖိုးဟာစင်ရသားတယောက်ဖြစ်ကြောင်းနဲ့အခုနေနေတဲ့တဲခုခန်းကလည်းမပေးနိုင်ကြောင်းကိုသူ့ကိုရင်ဖွင့်တာပေါ့။နောက်ပြီးတော့သူ့မှာတံပီးသုံးအောင်လည်းရှိပါတယ်။အဲ့ဒီတံပီးသုံးအောင်လည်းမကြခင်မှာဒီယူလာတော့မယ်ဆိုတဲ့အကြောင်းလေးပြောပြတာပေါ့။မောင်လူလာကသူ့ကူညီမဲ့ပြောပြီးတော့တဲခုခန်းပိုင်ရှင်ကိုအဖိုးရဲ့အကျွေးတွေဆက်ပေးပါတယ်။အဖိုးကလည်းသူ့ရဲ့အိတ်ထဲမှာရှိတဲ့ငွေတွေကိုအထက်ထက်နှိုက်ပြီးတော့ပေးလိုက်တာပေါ့အဖိုးကကျေးဇူးတင်ပြီးတော့အိမ်ကိုခေါ်သွားပါတယ်တကယ်တော့အဲ့ဒီဖိုးဟာနှစ်သားတစ်ပါးပဲဖြစ်ပါတယ်မောင်လူလာရဲ့စိတ်ဓာတ်ကိုစမ်းနေတာပါ
အင်းရောက်တော့သူတံပီးသုံးအောင်ကိုပြပါတယ်ကဲသင်ကြိုက်နေတဲ့သူနဲ့လက်ထပ်ပါဒီလိုပြောပါတယ်တမီးကြီးနှစ်ယောက်ကဒီတိရစ္ဆာန်နဲ့တူတဲ့သူကိုလက်မထပ်နိုင်ဘူးလို့ညင်းကြတာပေါ့တမီးထွေးလေးမယ်ယူပါကသာအဖေသဘောဆိုပြီးတော့လက်ခံပါတယ်မောင်လူလာကတော့သူ့ရဲ့လက်စပ်ပေါ်မှာလူလာနဲ့ယူပါဆိုတဲ့နာမည်နှစ်ခုကိုရှင်းလိုက်ပါတယ်ပြီးတော့တချမ်းစီကိုက်ဖြတ်ပြီးတော့တပိုင်းကိုတော့မယ်ယူပါအောင်ပေးပါတယ်နောက်ပြီးတော့နောက်3နှစ်ကြာရင်တော့ကျွန်ုပ်ပြန်လာခဲ့မယ်ဒီလက်စွပ်တပိုင်းကိုသာတည်တည်ချာချာတင်ထားပေးပါဒီလိုပြောပြီးတော့နှုတ်ဆက်ထွက်ခွာသွားပါတယ်အဲ့ဒီ3နှစ်အတွင်းမှာမောင်လူလာကနေရာတကာကိုလှည့်လည်ပြီးတော့စင်ရဲသားတွေကိုကူညီနေပါတယ်ဒီလိုနဲ့ခုနှစ်နှစ်ပြည့်သွားတာပေါ့မောင်လူလာလေးဟာနတ်ဆိုးနဲ့တွေ့ခဲ့တဲ့တစ်ပစ်ကြီးအောင်မှာတွန်းဆောင်နေပါတယ်ဒီလိုနဲ့ပဲနတ်ဆိုးလည်းပေါ်လာပါတယ်သူဟာမောင်လူလာရဲ့အသက်ကိုပိုင်ဆိုင်ခွင့်မရတဲ့အတွက်နတ်ဆိုးဟာစိတ်ဆိုးနေရပေါ့မင်းဟာပေးထားတဲ့ကတိတိုင်းတည်အောင်နေနိုင်တဲ့အတွက်မင်းလိုချင်တဲ့စုပြည့်ရမယ်ဒီလိုပြောပါတယ်မောင်လူလာဟာဘောပွင့်ရှိကိုချွတ်လိုက်တယ်မိခွေးရောင်အင်ကြီးကိုလည်းပြန်ပေးလိုက်ပါတယ်ချစ်သေးလက်သေးလီစပင်မိုးစိတ်တီကိုဖျက်ရေမိုးချိုးပြီးတော့ပြင်ဆင်လိုက်တဲ့အခါမှာတော့မောင်လူလာဟာကြည်ကောင်းနေတာပေါ့ဒါနဲ့ပဲသူဟာပကောင်းဆလာတွေကိုဝဲမြင်းဖြူချကောင်ကိုဆွဲတဲ့ရထားကြီးကိုစီးပြီးတော့မယ်ယူပါစီပြန်သွားပါတယ်ပထမတော့မယ်ယူပါဟာလူဘဝဝင်ဆိုတာကိုမယုံဘူးဖြစ်နေတာပေါ့မောင်လူလာဟာသူ့မှာရှိတဲ့လက်စွပ်တပိုင်းကိုပြတော့မှယုံသွားပါတယ်သူ့မှာနှစ်ယောက်မနာလိုဖြစ်အောင်လို့သူတို့ဟာခန့်ခန့်နာနာနဲ့မင်္ဂလာဆောင်လိုက်ကြတဲ့ကွယ်ပုံမြင်လေးကတော့ဒါပါပဲကွယ်ပုံမြင်လေးကိုအဆုံးထိနားဆင်ပေးလို့အားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပုံမြင်လေးမှာပြန်လည်ဆုံတွေ့ကြမယ်နော်ပုံမြင်ပါပိတ်သက်ကြီးကိုနောက်ထပ်တင်ဆက်ပေးခြင်းနဲ့ပုံမြင်လေးရဲ့နာမည်ကတော့ထူးဆန်းတဲ့တထေးကြီးငါးဦးဆိုတဲ့ပုံမြင်လေးပဲဖြစ်ပါတယ်တခါတော့ဟာမြို့ကြီးတစ်မြို့မှာတထေးကြီးငါးဦးရှိပါတယ်သူတို့ငါးဦးဟာအတူတကွနေထိုင်ကြပြီးတော့စီးပွားရေးလုပ်ငန်းများကိုလည်းလုပ်ကိုင်ကြသဖြင့်ပိုရေးပိုရေးချမ်းသာလာကြပါတယ်အဲ့ဒီမျိုးသမကအနီးနားမှာရှိတဲ့မျိုးတွေမှာလည်းသူတို့လောက်ချမ်းသာတဲ့သူများမရှိကြပါဘူးမျိုးဆိုရင်ကျယ်ပြန့်တဲ့ကုန်းပြင်ပေါ်မှာတော့တထေးကြီးငါးဦးအိမ်ရှိပါတယ်နန်းတော်ကြီးကဲ့သို့လှပခန်းထားတဲ့အိမ်ကြီးထဲမှာတော့သူတို့ငါးဦးကနေပြီးတော့သူတို့ရဲ့အလုပ်သမားများမှာအိမ်ကြီးရဲ့ဘေးမှာတော့အိမ်ငယ်လေးများစီဖြင့်နေထိုင်ကြရာရွာကြီးတီရွာနီးပါးလောက်ဖြစ်နေတာပေါ့အဲ့ဒီမှာရှိတဲ့အလုပ်သမားများကတော့မနဲ့လင်းတာနဲ့တထေးကြီးငါးဦးပိုင်ဆိုင်တဲ့လေခွင်းများဥယျာဉ်ချမ်းများနဲ့မွေးမြူရေးချမ်းများအယောင်းပွဲထမ်းတာများစသည်တို့ကိုအတီးတီးလှုပ်ဆင်းကြပါတယ်အလုသမားများကိုအစဉ်စဉ်စီမံအုပ်ချုပ်သူများရှိပြီးတော့အဲ့ဒီလူများကတထေးကြီးငါးဦးရဲ့စီကိုင်းချက်များအတိုင်းလှုပ်ကြတာပေါ့ဒါနဲ့ပဲသူတို့ဟာတထေးကြီးငါးဦးကိုအတူတွဲပြီးတော့တခါမှမမြင်ဘူးပါဘူးတဦးစီတောက်ခွဲပြီးတော့တွေ့ဘူးကြပါတယ်အဲ့ဒီမျိုးနဲ့မလန်မကန်မှရှိတဲ့မျိုးတစ်မျိုးမှာတော့မောင်သိပ်ပါဆိုတဲ့လူငယ်တစ်ယောက်ရှိပါတယ်အဲ့ဒီလူငယ်ဟာကြီးပွားချမ်းသာခြင်းနဲ့စိတ်ပြင်းထန်တဲ့သူဖြစ်ပါတယ်။သူဟာတထေးကြီးငါးဦးကိုအားကြသဖြင့်သူတို့ရှိမှတပည့်ခံပြီးတော့ပညာသင်ဖို့အတွက်ကြံစီမိပါတယ်။နောက်ဆုံးမှတော့သူဟာနီလန်တစ်ခုကိုရှာတွေ့သွားပါတယ်။သူတို့မြို့နီးမှာရှိတဲ့တောအုပ်ထဲမှာတရားအားထုတ်နေတဲ့ရေသေးကြီးတစ်ပါးရှိပြီးတော့အဲ့ဒီရေသေးကြီးဟာတထေးကြီးငါးဦးရဲ့အိမ်ကိုမကြာခဏကြွက်ရောက်ပြီးတော့အလူခံကြောင်းမောင်သိမ့်ဘကစုံစမ်းသိရှိသွားပါတယ်။ဒါနဲ့ပဲသူဟာရေသေးကြီးထံကိုချဉ်ကပ်ပါတယ်တပည့်တော်အားတထေးကြီးငါးဦးနဲ့တွေ့ခွင့်ရအောင်လို့စောင့်ကြည့်ပေးပါဗျာ။ဘာကိစ္စများရှိလို့လဲဒီကားလေးရ။တပည့်တော်ဟာကြီးပွားချမ်းသာအောင်လို့အလုပ်ကိုစူးစမ်းပြီးတော့လုပ်ချင်ပါတယ်။နောက်ပြီးတော့တထေးကြီးငါးဦးစီကအကြံဉာဏ်ရရင်ဘလို့အရင်နည်းတွေလုပ်ရဲဆိုတာသိနိုင်ပါမယ်ဗျာ။ရေတိကြီးလဲမောင်သေးပါကိုအကဲခလိုက်တော့အမှန်ကန်လုပ်မယ်ဆိုတဲ့သူဖြစ်ကြောင်းသိရှိသွားပါတယ်။လူတယောက်ကြီးပွားချမ်းသာဖို့ဘလို့အရင်နည်းတွေလုပ်ရဲဆိုတာသိကျင်လို့လား။ကဲဒါဖြင့်ရောဒီတောင်မွေးကိုယူသွားပြီတထေးကြီးတွေကတကာလေးကိုတညာအိတ်ခွင်ပေးလိုက်မယ်တကာလေးမှာဉာဏ်ပညာရှိရင်တော့ဘလို့အရင်နည်းလိုရဲဆိုတာအလိုလိုသိလာလိမ့်မယ်မောင်သိပ်ပါဟာဝမ်းတာအားရနဲ့တောင်မွေးကိုယူပြီးတော့ရသေကြီးကိုကတော့ပြီးတထေးကြီးငါးဦးရဲ့အိမ်ကိုအမြန်သွားခဲ့တာပေါ့မောင်သိပ်ပါဟာအိမ်ကြီးထဲကိုဝင်သွားတဲ့အခါမှာတော့အဝင်ဝခန်းမှာတထေးကြီးတူထိုင်နေတာကိုတွေ့ရပါတယ်သူဟာတောင်မွေးကိုကြည့်ပြီးတော့မောင်သိပ်ပါဟာတညာတဲခွေဝင်ပြူလိုက်ပါတယ်ကျွန်တော်ကဘယ်နားမှာအေးရမှာလဲခင်ဗျာတထေးကြီးကဘာမှမကြားတဲ့ဟန်ပြင်ဘာမှပြန်မပြောပါဘူးမောင်သိမ့်ဘက်ကထက်ခါထက်ခါမေးတော့လေသူဟာစာဘက်စာတမ်းများကိုသာကြည်နေပါတယ်အားချောက်လာတယ်မောင်သိမ့်ဘက်ဟာအခန်းထောက်မှာရှိတဲ့ရေအိုးစင်မရှင်ကိုခတ်တောက်လိုက်တာပေါ့ရေခွက်ကိုပြန်ထားတဲ့ခါမတော်တဆလက်နဲ့တိုက်မိပြီးတော့ရေအိုးစင်လည်းလဲကျသွားပါတယ်ခြေလောင်းနဲ့ရေအိုးကွက်တန်နဲ့ရေခွက်လိုက်တဲ့အတန်တို့ကြောင့်မောင်သိမ့်ဘက်က
တတိယကိုလန်တကြားနဲ့လန်ကြည့်မိတာပေါ့တတိယကတော့ဘာမှမကြားဟန်နဲ့တူပါတယ်ဒီတတိယကနားလေးနေရပဲမောင်သိမ့်ပါဟာအခန်းထောက်မှာခက်ခုတ်ခုတ်ထိုင်နေရမှာထမင်းဆလာသဖြင့်အခန်းပြင်ကိုထွက်လာခဲ့ပါတယ်သူဟာတခန်းပြီးတခန်းဆက်လျှောက်လာတော့မိဘဆောင်ကိုရောက်သွားပါတယ်မိဘဆောင်ထဲမှာတတိယနှစ်ဦးကိုထပ်မံတွေ့ရှိပြန်တယ်တတိယကြီးကထမင်းစပွဲကိုပြင်ပေးပြီးတော့တဦးကတော့စားနေပါတယ်။မောင်သိပ်ပါဟာအရေးစွန်ပြီးတော့အထဲကိုဝင်သွားတာပေါ့။သူ့ရဲ့တထဲကတောင်ဝေးကိုကြည့်ပြီးတော့ထမင်းပြင်ပေးနေတဲ့တတိယကြီးကလက်ဟန်ချီရံနဲ့ထိုင်ခိုင်းကထမင်းတပွဲကိုလာချပေးပါတယ်။အိုးအားနာစရာကောင်းလိုက်တာဗျာ။ကျွန်တော်ဘာသာခူးစားပါမယ်။မောင်သိပ်ပါရဲ့အတန်းကြတော့ထမင်းစားနေတဲ့တတိယကြီးကရုတ်တရက်လန့်သွားပါတယ်။ထမင်းပြပေးတဲ့သူကတောင်ဝေးကိုလက်ထဲကိုထည့်ပေးလိုက်မှသူတို့ရဲ့ဧည့်သည်မှတည်သွားပုံရပါနဲ့။အော်ရသေးစီကညအိတ်လွတ်လိုက်တဲ့ဧည့်သည်ပါလားထမင်းစားပါကွယ်။အေးအဲ့ဒီထမင်းပြပေးနေတဲ့လူကိုဘာမှတော့မပြောနဲ့။သူကစကားမပြောနိုင်ဘူးကွယ်။ဗျာမောင်သိပ်ပါလေအလုံးမအံ့ဩသွားပါနဲ့။အိမ်ပေါ်တွင်အိမ်မှုကိုဆောင်ရွက်ရန်အစီအပါလုံးဝမထားတဲ့တတိကြီးများเจ้าကိုသူအနှဲငယ်ရိတ်စားမိပါရင်သူနဲ့သူထမင်းစားနေတဲ့တတိကြီးမှလည်းမျက်စိမမြင်သူဖြစ်ပါရင်အတော်အံ့ဩစရာကောင်းတာပဲငါတွေ့ရတဲ့တတိကြီးသုံးဦးမှတဦးကနားလေးတယ်တဦးကစကားမပြောနိုင်ဘူးတဦးကျတော့မျက်စိမမြင်ပြန်ဘူးကြံတဲ့တတိကြီးနှစ်ဦးကဘလို့ဖြစ်မလဲဆိုတာကိုမောင်သိမ့်ပါဟာစိတ်ဝင်စားလာပါတယ်ဒါကြောင့်သူဟာထမင်းကိုမြန်စားပြီးတော့မိဖို့ကြောင့်လည်းမှထွက်လာခဲ့တာပေါ့တတိကြီးများလည်းသူ့ကိုမိသူမှမတားကြပါဘူးမောင်သိမ့်ပါဟာအခန်းတစ်ခုမှာလူနှစ်ယောက်စကားပြောနေတဲ့အတန်ကိုကြားသဖြင့်ဝင်သွားလိုက်ပါရင်အခန်းထဲမှာတော့ချက်တော်များရောလက်များပါမတန်မဆွမ်းဖြစ်နေတဲ့တထေးကြီးတူကိုကြံတထေးကြီးတူကအဝတ်လဲပေးနေပါရင်မောင်သိပ်ပဝင်လာတဲ့အခါမှာတော့လက်ထဲကတောင်မေးကိုမြင်သဖြင့်နှစ်ယောက်လုံးကပြုံးပြကြပါရင်အဲ့ဒီခိုက်မှာပဲဆူရှတဲ့ညှော်နှံကြောင့်မောင်သိပ်ပဟာနှာခေါင်းရှုံ့မိသွားပါရင်တခုခုမီးလောင်နေလို့ညှော်ရဲနဲ့ပဲမတန်ဆွမ်းသူတထေးကြီးကလည်းတတိပြုံးမိသွားပါရင်ဒါပေမဲ့အင်ဂျီလဲပေးနေတဲ့သူကဘာနဲ့မှမရပါဘူး။မင်းကနှကောင်းမကောင်းတော့ဘယ်သိမလဲ။ငါတို့အိမ်တနေရာမှာမီးလောင်နေပြီကွာ။ကဲဧည့်သည်လူကလေးရေငါလည်းခြေလက်တွေမတန်တော့လူကလေးရပဲလိုက်ရှာပေးပါအောင်ကွာ။မောင်သိပ်ပါဟာတခန်းဝင်တခန်းထွက်ဖြင့်မီးလောင်နေတဲ့အနံ့ကိုခြေရာခံပြီးတော့အပြေးလွှမ်းလိုက်ရှာလိုက်တာမိဖို့ကြောင့်လည်းကိုပြန်ရောက်သွားပါတယ်။မိဖို့ကြောင့်လည်းမှာတော့တထေးကြီးသုံးယောက်ဟာမင်းငိမ့်တက်ပြီးတော့မောနေကြဟန်ရှိပါတယ်။တော်သေးတာပေါ့ဗျာမိငိမ့်သွားလို့ကျွန်တော်ဖြင့်တိတ်ကိုစိုးရင်သွားတာပဲမောင်သိမ့်ပါလဲစကားဆက်ပြီးတော့မပြောနိုင်လောက်အောင်အံ့ဩသွားပါတယ်ဘာကြောင့်လဲဆိုတော့သူ့စကားကိုခေါင်းတညင်းညင်းနဲ့နားထောင်နေသူမှနားလေးရတဲ့ကြီးဖြစ်ပြီးတော့ထမင်းခုနေသူမှတော့မျက်စိမမြင်နဲ့တဲ့ကြီးဖြစ်နေကထမင်းစပွဲမှာတော့နှလုံးကြောင်သားနဲ့ထိုင်ပြီးတော့သူ့ဘာထိုင်ခိုင်းနေသူကစကားမပြောနိုင်နဲ့တဲ့ကြီးဖြစ်နေကြောင်ဖြစ်ပါတယ်အံ့ဩနေရလားလူလေးငါတို့ကဒီလိုပဲတယောက်နဲ့တယောက်မျက်စိတို့နားတို့ရှာတို့လဲပြီးတော့တုံးနေရတာကွာမောင်သိပ်ပါဟာတထေးကြီးတို့အကြောင်းကိုပို့ပြီးပို့ပြီးတီလာပါတယ်ရသေးကြီးကဒီလိုသိစေချင်တာကြောင့်ညာအိခွင့်ရအောင်လို့စီမံပေးလိုက်ခြင်းဖြစ်ပါတယ်အိမ်ထဲကိုဝင်ခွင့်မရတဲ့သူတွေကတော့လုံးဝမသိကြဘူးတဲ့ထိုခိုင်ကျန်တဲ့တထေးကြီးနှစ်ဦးဟာဝင်လာပြန်ပါတယ်ဆော့ဆော့ကအင်ကြီးလဲပေးနေတဲ့သူကိုမတန်မဆွမ်းဖြစ်နေတဲ့သူကတွဲခေါ်လာသဖြင့်သူနှစ်ဦးမှလည်းနှကောင်းနဲ့ချီလက်များလဲလှယ်ပြီးလာကြအောင်မောင်သိပ်ပနားလေလိုက်ပါတယ်။တထေးကြီးငါးဦးပေါင်းပါလူတယောက်ရဲ့အိမ်ကစုံနာကိုငါတော့သိက္ကံကောင်းတာပဲမျက်စိလည်းမြင်တယ်နားလည်းကြားတယ်နှကောင်းလည်းကောင်းတယ်စကားလည်းပြောတတ်တယ်ခြေထည်လက်တွေလည်းတန်ပါတယ်ကြည်စမ်းငါမှဒီလောက်အဖိုးတန်တဲ့အရင်းအီးတွေရှိနေတာကိုငါသတိမထားမိခဲ့ဘူးဒီလိုနဲ့ပဲနောက်တစ်နေ့ရောက်တော့ရသေးကြီးစီကိုမောင်သိပ်ပပြန်သွားပါတယ်။အဲ့ဒီတော့ရသေးကြီးကတန်းပြီးမေးတာပေါ့ကဲဘလို့လဲမောင်သိပ်ပါအရင်နေ့ကိုမင်းသိခဲ့ပြီလားရသေးကြီးကမေးတဲ့အခါမှာတော့မောင်သိပ်ပါကကျင်းနှက်စွာနဲ့ရှောက်ထားလိုက်ပါတယ်နန္နာပါလူတယောက်မွေးဖွားလာတဲ့ကပိုင်ဆိုင်လာခဲ့တဲ့ကြည့်မြင်နိုင်တဲ့မျက်လုံးကြားနိုင်တဲ့နားအနံ့ကိုခွဲခြားသိတဲ့နှာခေါင်းစကားပြောနိုင်တဲ့ပါးစပ်နဲ့လှုပ်ရှားနိုင်တဲ့ခြေလက်တို့ဟာအဖိုးမဖြစ်နိုင်တဲ့အရင်နေ့တွေဖြစ်ပါကြောင်းသိခဲ့ရပါပြီဗျာကဲဟုတ်ပြီမောင်သိပ်ပါမောင်သိပ်ပါမှာအဲ့ဒီအရင်နေ့တွေရှိပြီးသားမဟုတ်လားကွယ်ဟုတ်ကဲ့ရှိပြီးကြောင်းပါဗျာအေးအဲ့ဒီအရင်ကြီးကြီးကိုမပြက်စည်းအောင်လို့စောင့်ရှောက်ပြီးတော့ကောင်းမြတ်တဲ့စိတ်ဓာတ်နဲ့သာအလုပ်လုပ်ရင်တော့မင်းကကြီးပွားချမ်းသာလာမှာအမှန်ပဲကွာမောင်သိပ်ပါဟာရေသေးကြီးရဲ့အမေရှိရဲ့အတိုင်းသူ့ရဲ့ကိုပိုင်ရင်းနှီးများကိုယူဒီဆိုင်နဲ့စောင့်ရှောက်ပြီးတော့အလုပ်ကိုရိုးသားစွာဖြင့်စူးစမ်းလုပ်ကန်ခဲ့ရ
နောက်ဆုံးမှာတော့ကြီးပွားချမ်းသာလာခဲ့ပါတယ်ပုံမြင်လေးကတော့ဒါပါပဲကွယ်ပုံမြင်လေးကိုအဆုံးထိနားဆင်ပေးလို့အားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်နောက်ထပ်ပုံမြင်လေးမှာပြန်လည်ဆုံတွေ့ကြမယ်နော်